အခု sharing လုပ်ပြီးမဲ့ topic ကတော့ SQL မှာ opening balance ထည့်သွင်းတဲ့နည်းလမ်းပဲဖြစ်ပါတယ်။ So opening balance မထည့်သွင်းခင်ပထမဆုံးလုပ်ရမယ့် topic ကတော့ financial period ကိုချိန်ရင်ဖြစ်တယ်။ နံပါတ်1 financial period ချိန်ရန်အတွက်ကျွန်တော် menu bar ထဲမှာရှိတဲ့ tools menu ကိုသွားမယ်။ ဆိုအောက်ဆုံးမှာရှိတဲ့ကျွန်တော် option ကိုသွားပါမယ်။ tools option ထဲမှာရှိတဲ့ general ledger ကိုသွားမယ်။ So financial period ကအကယ်၍များကျွန်တော် January to December ပြည့်ခဲ့တယ်ဆိုရင် financial period ကို 1st January 2020 second opening ထည့်တဲ့လကလည်းပဲကျွန်တော်တို့တူတူပဲဆိုခဲ့ရင်တော့ 1st January 22nd ကိုပဲထည့်ပေးရပါမယ်။အဲ့တော့ closing stock ထိန်းချုပ်တဲ့လ December 31st ကိုထည့်ပေးစရာမလိုဘူး system automatic သိမှာပဲဖြစ်တယ်။ကိန်းမြကိုယ့်ရဲ့ဘဏ္ဍာရေးနှစ်ကကြတော့တရက် April လကစခဲ့မယ်ဆိုရင်ကျွန်တော်တရက် April 2022 opening ကလည်းတရက် April 2022လို့ဖြည့်ရမှာပဲဖြစ်တယ်။ဆိုတော့ဘဏ္ဍာရေးဆုံးတဲ့နှစ်31ရက် March 2023ကိုထည့်သွင်းဖို့မလိုပါဘူး။ဒါကတော့ first step အနေနဲ့ဘဏ္ဍာရေးနှစ်ပြောင်းလဲခြင်းပြီး OK ကိုနှိပ်ပါမယ်။ဆိုတော့ဘဏ္ဍာရေးစနစ်ပြောင်းလဲပြီးပြီဆိုတော့နံပါတ်2အနေနဲ့က account opening ထည့်သွင်းခြင်းပိုင်းကိုပြုလုပ်ရမှာဖြစ်ပါတယ်။ဆိုတော့ account opening ထည့်သွင်းတဲ့နေရာမှာကတော့ general ledger ထဲမှာရှိတဲ့ maintain opening balance မှာထည့်သွင်းရပါမယ်။ maintain opening balance ထည့်သွင်းတဲ့နေရာမှာကတော့သက်ဆိုင်ရာ non current assets ရဲ့ balance ရဲ့ debit တွေ accumulated depreciation credit သက်ဆိုင်ရာ other assets တွေ current assets cash and bank balance များကိုသက်ဆိုင်ရာ balance အလိုက်ထည့်သွင်းရမှာပဲဖြစ်ပါတယ် equity ဆို equity balance အခုကဘဏ္ဍာရေးနှစ် 1st April နဲ့ opening month 1st April ထပ်တူကြခဲ့မယ်ဆိုခဲ့ရင်တော့ကျွန်တော် balance sheet account ရဲ့ opening ကိုပဲထည့်သွင်းဖို့လိုအပ်တယ်အကယ်၍များကျွန်တော်တို့က opening financial period က 1st April စပြီးတော့ opening ထည့်တာကတော့ October လမှာစထည့်မယ်ဆိုခဲ့ရင်တော့ဆို opening balance sheet အတွက်လည်းရှိနိုင်တယ် P&L အတွက်လည်းပဲထည့်ပေးရမှာပဲဖြစ်ပါတယ်အခု example အနေနဲ့ကျွန်တော်တို့က non current assets ရဲ့ opening sample အနေနဲ့ကျွန်တော်တို့တသိန်းထည့်ကြည့်ပါမယ်အဲ့တော့ accumulated depreciation ကိုတော့ကျွန်တော်2000 sample ထည့်ကြည့်ပါမယ်ဒါကတော့ကျွန်တော် debit balance credit balance save လုပ်ထားနိုင်တယ်ပြန်ပြင်နေတယ်ဆိုရင်တော့ edit နဲ့ကျွန်တော်ပြန်ပြင်နိုင်တယ်သူက opening balance debit credit ကတော့ညီရမှာပဲဖြစ်တယ်မညီတဲ့အချိန်ခါမျိုးမှာဆိုရင်တော့ကျွန်တော်တို့က out of balance ပေါ်နေမှာပဲဖြစ်ပါတယ်ဒါတော့ account opening balance မှာထည့်သွင်းရမယ့် account တွေကတော့ကျွန်တော်ရှိသမျှ account balance အကုန်လုံးထည့်ရမယ်ဆိုတော့ customer opening နဲ့ supplier opening stock opening 3ခုကလွယ်လို့ကျန်တဲ့ opening အကုန်လုံးကို GL ထဲမှာရှိတဲ့ maintain opening balance မှာထည့်သွင်းနိုင်ပါတယ် Okay ဒါကတော့ first step ပဲဖြစ်တယ် second step အနေနဲ့ customer opening ထည့်သွင်းခဲ့မယ်ဆိုခဲ့ရင်ဘယ်မှာသွားမလဲဆိုရင်ကျွန်တော် customer ထဲကိုသွားပါမယ် customer ထဲမှာရှိတဲ့ customer invoice ညာဘက်ပေါ်ဆုံးတော့မှာရှိတဲ့ new ကိုခေါ်မယ်ဆိုတော့ customer code ရွေးချယ်မယ်ဆိုတော့ A home furniture service ကိုကျွန်တော်ရွေးချယ်ပါမယ်ဆိုတော့ဒီနေရာမှာကကြတော့ date မပြောင်းသေးသေးက opening မဖြစ်သေးဘူးဆိုတော့ date ကကြတော့ကဘဏ္ဍာရေးနှစ်1ရက် April ကစမယ်ဆိုရင် opening ရဲ့သဘာဝက1ရက် April မတိုင်ခင်ကနောက်ကျဆုံး31ရက် March လ2022ဆိုခဲ့ရင်တော့ဒါ opening ဖြစ်ပြီး original invoice အရ January 2022လည်းဖြစ်နိုင်တယ်31 December 2021လည်းဖြစ်နိုင်တယ်အရင်နှစ်2021တဲ့ date တခုလည်းဖြစ်နိုင်ပါတယ်ဆိုတော့နောက်ကျဆုံးအနေနဲ့အကယ်၍များ31 March လ2022ကိုရွေးချယ်ပြီး enter နှိပ်လိုက်ရင်တော့ပေါ်လာမယ့်စာသားက past invoice ဖြစ်ပါတယ် past invoice ဆိုတာကကျွန်တော်တို့ opening balance ကိုဆိုလိုပါတယ်ဒီနေရာမှာ voucher တစ်စောင်ချင်းစီလည်းထည့်သွင်းနိုင်တယ်လို့လုံးပေါင်း amount အနေနဲ့ total လည်းပဲထည့်သွင်းနိုင်တယ်ကဲ voucher တစ်စောင်ချင်းစီထည့်သွင်းမယ်ဆိုရင်တော့သက်ဆိုင်ရာ date လိုက် January 2022မှာရှိတဲ့ invoice ဖြစ်တယ် invoice number ကကျွန်တော်တို့က01234ဆိုတဲ့ invoice နဲ့ကျွန်တော်ထည့်သွင်းခြင်းမျိုးလည်းဖြစ်နိုင်တယ်ပြီးရင် opening amount အနေနဲ့ total amount ကျွန်တော်ထည့်သွင်းနိုင်တယ် opening 1000ကျန်တယ်ဆိုတော့ save it နောက်ထပ် invoice တစ်စောင်ဖွင့်မယ်ဆိုရင် new ဒီနေရာမှာ invoice number တွေကျွန်တော်ရိုက်ထည့်မယ် okay ဆိုတော့ date အနေနဲ့ကတော့31 February 22ဆိုတော့က 1st April ရဲ့အရှေ့ပိုင်းဖြစ်ပြီဆိုတာနဲ့ကျွန်တော် opening past invoice ဖြစ်ပါပြီ
နောက်ထပ် opening တစ်စောင်းဒီ1000ခွဲအနေနဲ့ထည့်သွင်းမယ် save လုပ်မယ်အခုကျွန်တော်ထည့်သွင်းပြသွားတဲ့ topic ကတော့ customer opening ထည့်သွင်းတဲ့နည်းလမ်းဖြစ်တယ် browse နဲ့ပြန်ကြည့်မယ်ဆိုရင်တော့ customer ထဲမှာ opening ဖြစ်သွားပြီအခုထည့်လိုက်တဲ့ opening ဒီ customer တစ်ယောက်ကိုပဲတစ်စောင်းချင်းစီထည့်သွင်းတဲ့နည်းလမ်းဆိုတော့ရန်ကာမှာတစ်စောင်းချင်းစီထည့်မသွင်းမဲ့နဲ့ customer တစ်ယောက်စာရဲ့ total amount ကိုပဲထည့်သွင်းမယ်ဆိုရင်လည်းထိုနည်းတူစွာပဲကျွန်တော်ထည့်သွင်းနိုင်ပါတယ် customer တစ်ယောက်ရဲ့ total လုံးပေါင်း amount ကို opening တင်မယ်ဆိုရင်တော့ဒီပုံစံတိုင်းမှာပဲ customer invoice entry ထဲသွားမယ် new entry သွားမယ် customer name ကိုကျွန်တော်ရွေးမယ်ပြီးဆိုရင်တော့ကျွန်တော်တို့ opening ဖြစ်တဲ့အတွက်ကြောင့်လုံးပေါင်း original invoice number မဟုတ်တော့ဘူးကျွန်တော်တို့က opening invoice 0001ကိုရွေးချယ်မယ် date ကတော့31ရက် March လ2022 date ကိုကျွန်တော်ရွေးချယ်ပြီး enter နှိပ်ခဲ့ရင် pass invoice ထွက်ပါမယ်ဆိုတော့စုစုပေါင်း total လုံးပေါင်းရဲ့ amount ကို voucher တစ်စောင်းချင်းစီလိုက်မဟုတ်ပဲ voucher အလုံးပေါင်းရဲ့လုံးပေါင်းကိုကျွန်တော်ထည့်နိုင်တယ်ဆိုကြပါစို့ကျွန်တော်2000ခွဲရရန်ရှိတယ်ဆိုရင် save လုပ်ပါမယ်ဆိုတော့ browse အခုကျွန်တော်ထည့်သွင်းပြတဲ့ topic ကတော့တစ်စောင်းချင်းစီ opening ထည့်သွင်းတဲ့နည်းလမ်းနဲ့လုံးပေါင်း amount ကို opening ထည့်သွင်းတဲ့နည်းလမ်းရဲ့လို့နှစ်မျိုးဖြစ်ပါတယ်ထိုနည်းတူစွာပဲကျွန်တော်တတိယမြောက်ထည့်ရမယ့် opening balance ကတော့ supplier balance ဖြစ်ပါတယ် supplier opening balance ကတော့ supplier ထဲမှာရှိတဲ့ supplier invoice new comment supplier name ကိုရွေးချယ်မယ်ဆိုတော့ customer သွင်းနှုန်းအပုံစံတိုင်းမှာပဲကျွန်တော်တို့ကတစ်စောင်းချင်းစီကိုထည့်ခြင်းလည်းရတယ်သို့မဟုတ်လုံးပေါင်းထည့်ရင်လည်းရပါတယ်ဟိုကလုံးပေါင်းထည့်တဲ့ပုံစံတိုင်းဆိုရင်တော့ OP opening PI purchase invoice 00001ဆိုတော့နောက်ထပ်supplier တယောက်ဆိုရင်တော့ OPPI 002 003 004 စသဖြင့် series လိုက်ကျွန်တော်သွားရင်ရနိုင်တယ် date ကတော့31ရက် March လ2022ကိုရွေးချယ်လိုက်တာနဲ့ banner ရေးနှစ် 1st April အရှိတရက်ဆိုရင် pass invoice opening invoice ဖြစ်ပါပြီဆိုတော့ pay and sheet ကိုလည်းပဲကျွန်တော်က3000 pay and sheet ဖြစ် sample ထည့်ကြည့်လိုက်မယ်ဆိုတော့ save လုပ်ပါမယ်ဒါကတော့ opening balance ဖြစ်ပါတယ်အခုထည့်သွင်းလိုက်တဲ့ opening balance များကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်တော့ GL ထဲမှာရှိတဲ့ maintain opening balance ထဲမှာကျွန်တော်ပြန်စစ်နိုင်တယ်ဆိုတော့ current assets ထဲမှာရှိတဲ့ receivable balance တွေကျွန်တော်တို့ကြည့်လို့ရနိုင်သလို current liability အောက်မှာရှိတဲ့ creditor ဖြစ်တဲ့ကျွန်တော်တို့ payable balance ကိုလည်းပဲတွေ့ရှိနိုင်ပါတယ်သဘောကတော့ customer ထဲမှာရှိတဲ့ customer invoice supplier ထဲမှာရှိတဲ့ supplier invoice နဲ့ထည့်လိုက်တော့ opening များသည် account opening balance ကို automatic ကျွန်တော် reflect ဖြစ်ပါတယ်So opening balance အပြင်ကကျွန်တော် opening balance က၄မျိုးရှိတယ် account opening balance, customer opening balance, supplier opening balance နဲ့ inventory opening balance ဖြစ်တယ် So inventory နဲ့ပတ်သက်တဲ့ stock opening balance ကိုထည့်သွင်းမယ်ဆိုခဲ့ရင်ကျွန်တော်ထည့်သွင်းတဲ့နည်းလမ်းက stock ထဲမှာရှိတဲ့ stock receipt နဲ့ထည့်သွင်းနိုင်ပါတယ် So stock receipt ဆိုတော့ညာဘက်ပေါ်ဆုံးတော့မှာရှိတဲ့ new button ကိုကျွန်တော်နှိပ်မယ်ဒိုနည်းတူစားပဲဒီမှာလည်းပဲ stock အားလုံးကိုထည့်မှာဖြစ်တဲ့အတွက်ကြောင့် opening ရဲ့ကိုစားပြုအနေနဲ့ OP receipt အနေနဲ့ RC 00001သူကတော့ကိုရောင်ခွဲတွေရှိခဲ့တဲ့ဆိုရင်တော့ကိုရောင်ခွဲတစ်ခုချင်းစီလိုက်ရဲ့ location number တစ်ခုချင်းစီခွဲနိုင်ပါတယ်အဲ့တော့ date ကတော့ပုံမှန်အတိုင်းပဲ financial period ရဲ့အရှိတရက်ဖြစ်တဲ့ 31st March 22nd ကိုကျွန်တော်ရွေးချယ်နိုင်တယ် MAR March so stock receipt မှာကတော့ကျွန်တော်ဗာထည့်သွင်းနိုင်မလဲဆိုရင်opening ဆိုတဲ့စာသားလေးကိုကျွန်တော်ထည့်သွင်းလိုက်ပါမယ်ပြီးပြီဆိုရင်တော့ stock item ကျွန်တော် opening ထည့်သွင်းမဲ့ stock code တွေကိုရွေးချယ်မယ်ဆိုတော့ opening stock plus ကိုလိုချင်တဲ့ stock code တွေကိုရွေးချယ်မယ်ရွေးချယ်ပြီးပြီဆိုရင်တော့ထည့်သွင်းရမယ့် quantity 10ခု opening ကြမယ်အဲ့တော့နောက်ထပ် stock code တွေကိုကျွန်တော်ရွေးချယ်မယ်နောက်ထပ်10ခု opening ထည့်မယ် unit cost ထည့်ပါမယ် unit cost က100အောက်က unit cost ကကျတော့200ဆိုတော့စုစုပေါင်းပေါင်းသည်3000ကျွန်တော်ရှိပါမယ်ပြီးရင် save လုပ်ပါမယ်အဲ့တော့ဒီ opening amount ကိုကျတော့ကျွန်တော်ဘယ်ထဲမှာသွားထည့်ရမလဲဆိုရင် total စုစုပေါင်း opening amount ကိုတော့ GL ထဲမှာရှိတဲ့ maintain stock value မှာကျွန်တော်သွားထည့်ရပါမယ် stock receipt ထဲမှာထည့်သွင်းလိုက်တဲ့ opening amount သည်ကျွန်တော် quantity နဲ့ cost per unit ကိုထည့်သွင်းခြင်းဖြစ်တယ် general ledger ထဲမှာရှိတဲ့ amount ကိုတော့ copy ကူးပြီးတော့ GL ထဲမှာရှိတဲ့ maintain stock value new comment ထဲမှာရှိတဲ့ကျွန်တော်တို့ chart of account တိစောက်စဉ်ကပါခဲ့တဲ့ stock opening balance stock closing balance နဲ့ balance sheet stock သုံးခုကိုရွေးချယ်ပြီး March လရဲ့ကျွန်တော် closing နေရာမှာကျွန်တော် paste လုပ်ပါမယ် save လုပ်ပါမယ် okay တော့အခုထည့်သွင်းလိုက်တဲ့
save ထည့်သွင်းလိုက်တဲ့ topic ကိုကျွန်တော်ပြန်ကြည့်မယ်ဆိုရင် double click နဲ့ကျွန်တော်ပြန်ကြည့်မယ် edit လုပ်မယ်2022ရက် March လမှာ paste လုပ်ပြီးတော့ကျွန်တော် save ထည့်မယ် browse လုပ်မယ်အဲ့တော့ amount ဝင်ပြီဆိုရင်ဒီ opening amount ဒီဘယ် reflect ဖြစ်လဲဆိုရင် GL ထဲမှာရှိတဲ့ maintain opening balance ကို reflect ဖြစ်တယ်ပြန်ကြည့်မယ်ဆိုရင် current assets ထဲမှာရှိတဲ့ stop balance မှာ automatic 3000ဝင်နေမှာပဲဖြစ်ပါတယ်အခုထည့်သွင်းပြသွားတဲ့ sample တွေကတော့ account opening balance ထည့်သွင်းတဲ့နည်းလမ်း account receiver ထည့်သွင်းတဲ့နည်းလမ်းနဲ့ payable ထည့်သွင်းတဲ့နည်းလမ်း stock opening ထည့်သွင်းတဲ့နည်းလမ်းဆိုတဲ့နည်းလမ်းလေးခုကို basic training နဲ့ကျွန်တော်တို့ပြောပြသွားတာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်အခုလိုမျိုး SQL software နဲ့ပတ်သက်ပြီးပဲဖြစ်စေ other accounting software knowledge များကို learning လုပ်ချင်တယ်ဆိုခဲ့ရင်တော့ဒီ YouTube channel လေးကို subscribe ဘေးမှာရှိတဲ့ notification all button ကိုနှိပ်မယ်ဒီနေ့ video လေးကို like လုပ်ပြီးတော့ကြည့်ရှုနိုင်ပါတယ်ကျေးဇူးတင်ပါတယ်